ရှမ်းကုန်းတိုင်းဒေသကြီးမြောက်ပိုင်းခရိုင်အင်းစိန်မြို့နယ်တတော်ဦးစီးဌာနကနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်မိုးရာသီတတော်တပင်ဆိုင်လန်းဆိုပြည့်ရဲ့အတွက်မင်္ဂလာတို့မြို့နယ်ပြည်ဦးရင်တွင်ပြိုးပင်မောင်းလေးတောင်ကိုပြိုးထောင်ဆက်ပြိုးထားရှိပြီးဒေသခံပြည်သူများထံဖြန့်ဝေပေးလျက်ရှိကြောင်းအင်းစိန်မြို့နယ်တတော်ဦးစီးမှုထံမှဆွန်လ15ရက်ကတည်ရပါတယ်အဆိုပါပြိုးဦးရင်တွင်တမျိုးဆ
င်းဂန့်ငော်တထောင်ပင်ပြေးမ3500ပင်နဲ့ဗဒောက်တထောင်ပင်စစ်စုပေါင်းပြိုးပင်ပေါင်း4000ပင်ဖြစ်က2022ခုနှစ်ဇွန်လမှစတင်ကအင်းစိန်မြို့နယ်မင်္ဂလာတုံမြို့နယ်ရွှေပြည်သားမြို့နယ်လှိုင်းသာယာအရှေ့ပိုင်းမြို့နယ်နဲ့လှိုင်းသာယာအနောက်ပိုင်းမြို့နယ်များရှိဘုံကြီးကျောင်းများတက်ရင်တက်ဖွဲ့များဌာနဆိုင်ရာများစတင်ကျောင်းများနဲ့ဒေသခံပြည်သူများထံသို့အခမဲ့ဖြန့်ဝေလျက်ရှိရလို့သိရပါပါတယ်ရှင်ဒီသတင်းကိုတော့ဆွဲထက်ကိုကပေးပို့ထားတာပဲဖြစ်ပါတယ်